နေပြီးဖြစ်ပါတယ်ဟာကချင်းနဲ့ကျွန်တော်လေးစပြင်တော့မှာဖြစ်ပါတယ်အားလုံးပဲနားဆင်အားပေးကြပါလို့မေတ္တာရပ်ခံချင်ပါတယ်